မင်္ဂလာပါခင်ဗျာဒီကနေ့မှာတော့ဆရာရှုထောင်းရဲ့ပင်တိုင်ဇက်ကောင်ဖြစ်တဲ့တကုံတင့်ဇာလန်လေးတစ်ပုဒ်ကိုဖတ်ပြပေးချင်ပါတယ်ဝတ္ထုတို့ရဲ့နာမည်ကပျိုကြည်မှုစိန်ကြီးအကြောင်းဆိုတဲ့ဝတ္ထုလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ channel လေးကစိတ်ဝင်စားစရာကောင်းတဲ့ဝတ္ထုတို့တွေကိုနေ့စဉ်ညနေ6နာရီတိုင်းမှာတင်ဆက်ပေးနေတာဖြစ်ပါတယ်ကြိုက်နှစ်သက်တဲ့ဆိုရင် like and subscribe လုပ်ထားပေးလို့ရပါတယ်ခင်ဗျာပြိုကြည့်မှုစိန်ကြီးအကြောင်းကျွန်တော်မန်းတင့်မှာတကုံတင့်နဲ့ပေါင်းမိ၍မတရားသောနီလန့်ဖြင့်စီးပွားရှာခြင်းအပြင်အတော်တန်ပစ္စည်းလက်ကင်ရရှိရာတွင်တကုံတင့်ကိုရှောင်ခွင့်၍ရိုးသားသောတမအာစီဝနည်းဖြင့်အသက်မွေးရန်အတန်တန်ကြိုးစားခဲ့ပါ၏ကျွန်တော်ကရှောင်ခွင့်သည့်အခါတိုင်းလဲတကုံတင့်သည်ကျွန်တော်ရည်ရွယ်ချက်ကိုရိပ်မိဟန်လက္ခဏာနဲ့ကျွန်တော်အားဖျားယောင်းသွေးဆောင်ခြင်းလည်းမပြုကျွန်တော်နဲ့တခါတရံတွေးဆုံဖို့ပင်မကြိုးစားဘဲသူ့ဘာသာနေထိုင်လေးရှိ၏နောက်ဆုံးအချိန်တကုံတင့်နဲ့ကျွန်တော်တို့ကွဲကွာနေရသည်မှာ9လကျော်10လခန့်ရှိလက်တော့ကျွန်တော်ဤဝေစုမှာ4လခန့်ကလေးကကုံရှုံးသဖြင့်ကုံခန်းခဲ့ပြီးဖြစ်၍ဝတ္ထုတူရှင်များရေးသားပေးပို့ခြင်းတရင်စာရကြီးများသို့တရင်တူတရင်စမ်းများနဲ့ဓာတ်ပုံများပေးပို့ခြင်းအပြင်ဝမ်းစာရှာဖို့ကြိုးစားခဲ့၏တို့ရတွင်တရင်စာနှင့်ဓာတ်ပုံများအတွက်ရရှိသောငွေများမှာမဖြစ်စလောက်ရှိသည့်အပြင်ဝတ္ထုများမှာလည်းနမဲရရှိပြီးဝတ္ထုများမဟုတ်သည့်အတွက်ရာဂိုင်းတုံး30မြစွန်သည်မရှိပဲတပုတ်တလေစွန်ပြန်ပါလင်လဲပတ်စံရဖို့မမြော်လင့်ဝွန်ပဲမိမိရေးသားသောစာကိုပုံနှိပ်စာလုံးဖြင့်မြင်ရခြင်းအတွက်ပင်လျှင်ကျေးဇူးတင်ဝမ်းမြောက်ပွဲအချင်းရာတစ်ခုကဲ့သို့မှတ်ယူရတော့သည်ဖြစ်လေသောကြောင့်တခါတရံရရှိသောစုငွေသည်မစွန်သောဝတ္ထုများရေးသားရသောစက်ကူနှင့်ပင်ဖိုးလောက်ပင်အနိုင်နိုင်လုံလောက်ပေတော်သည်ထို့ဖြစ်၍တကုံတင့်နှင့်ဇေလခန့်ကင်းကွာနေချိန်တွင်ကျွန်တော်မှာခါ၌ရှိသောအဝတ်တစုံမှတစ်ပါးကျွင်းကြံရသောအဝတ်အစားများမှာစက်ကူအထိတ်မှတ်ဖြစ်သို့ရောက်သွားချလိမ့်မည်အချို့မှာ9လကျော်၍6လပြည့်လူဆဲဆဲရှိနေတော်လဲတကုံတင့်ကိုရှောင်ကွင်းသောကျွန်တော်သည်တကုံတင့်ထံမှအကူအညီတောင်းရန်သို့မဟုတ်ချင်းကားရန်မဖြစ်နိုင်တော့ပေတောင်းဝန်လျင်ရမည်ဟုမုတ်ချတည်တော်လဲကျွန်တော်မှာသစင်းတယောက်ထံမှတောင်းလျင်သာတောင်းရတော့မည်ဟန်ကြီးပန်ကြီးလို့၍မိမိကတမင်ရှောင်ကွင်းနေသောတငယ်ချင်းထံမှအကူအညီတောင်းတော့မည်မဟုတ်ချေပထမတွင်ကျွန်တော်သည်ရွှေတောင်လန်းတွင်တိုက်တခန်းကိုလာခတရားပြ၍နေထိုင်သည့်အထိဟန်ကြီးပန်ကြီးလုခဲ့၏ထိုအချိန်မူကား၎င်းတိုက်ခန်းကိုလာက150နှင့်တဆင့်ငှားထားပြီးလျင်မြတ်စွန်းသောငွေ50ဖြင့် YMCA အဆောက်အုံတွင်ဖြစ်တတ်သလိုကြံဖန်စားတော့နေရတော့လေသည်တကုံတင်းနဲ့ပေါင်းသင်း၍နေရတကားအကောင့်ကြိုက်တတ်သောကျွန်တော်သည်တလ50မြသောငွေဖြင့်ခန္ဓာကိုယ်နှင့်ဝိညာဉ်အိုးစားမကွဲစေရအောင်အလွန်ခဲယဉ်စွာနှင့်ဖန်တီးရလေသည်တခါတရံတွင်ညနေစာအတွက်ဘေယာကျော်တမူးဘိုးလောက်ကိုရေနှင့်ကြိုက်ချကားဖြင့်ကျင်းနက်ခဲ့ရပြီးနောက်ဘီဒီကိုဖွာလျက်ကလထိုင်ပေါ်တွင်ပက်လက်လန်ကစဉ်းစားမိသည်ဤကဲ့သို့အငှက်ပြက်ခံ၍လူရိုးကြီးလုံနေမည်အစားတကုံတင့်စီသွား၍သူလုတ်သူလိုလုတ်ပါတော့မည်ဟုဝန်ခံလိုက်လျင်ပင်ချက်ချင်းလက်ငယ်ပိုက်ကားအောင်စား၍ရေကဲစိန်ဘီယာလေးများပင်တောက်ရချေအောင်တော့မည်ဟုအောက်မိမိသည်ပြက်လက်သောကျွန်တော်အဖို့၌ပြက်လက်ဆုံးသောတနေ့တွင်ကျွန်တော်သည်တေယုတ်ထမင်းဆိုင်၌ဆယ်ပြားတန်ညစာစား၍နှစ်ပြားတန်ရှက်ပလက်ရေကိုတောက်ပြည့်လျင်နောက်ဆုံးကြံသောမက်ဆစ်အနက်ဘီဒီတပည့်ဘိုးဝယ်ယူခဲ့၍ YMCA အခန်း၌ကလထိုင်ပေါ်တွင်ပလက်လန်ကာရှူဖွာလျက်ရှိစဉ်တကုံတင့်သည်မပေါ်စဘူးပေါ်လာလေသည်ကျွန်တော်ကနေရာထိုင်ခင်းပြည့်၍ထွေရလေးပါပြောနေစဉ်တကုံတင့်ကခမားကြီးတဲ့ဝတ္ထုလေးမဂဇင်းထဲမှာဖတ်လိုက်ရတယ်ပြို့တော့လွမ်းပြီတဗျာဘယ်လောက်ရလဲခမားမန်တင်ကမရပါဘူးဗျာမတလက်ဆောင်လိုလိုပါပဲတပုတ်တပုတ်ရွေးခံပြည့်ရဲ့နောက်ညံပူဇော်ကစကားပြောနေဗျကလောင်သက်ဆိုတော့အရွေးခံရလေကျေးဇူးတင်ရသည်တဲ့ဆရာကြီးတကုံတင်ကဟုတ်ကဲ့လားဗျာကျုပ်ကဝတ္ထုတပုတ်ဆိုရင်တော်တော်ရမယ်ဆိုလားလို့မန်တင်ကအနောက်တိုင်းပြည်မျိုးတော့ဟုတ်ပါလိမ့်မယ်
ကျို့တို့စီမှာတော့မရပြန်တော့လဲအလင်းရပြန်တော့လဲတကွင်းပါပဲဗျာတကုံတင်းကဘာတကွင်းလဲဗျလက်စွပ်တကွင်းလားမန်းတင်းကဟုတ်လိမ့်မယ်ဗျာလုံကြီးတကွင်းပြောတာတကုံတင်းကနေစမ်းပါဦးခမရဟိုတုန်းကတေးထက်လေးတပြန်းလေးလေးကျိုးလေးတွေရေးတတ်ပါတယ်အဲ့ဒါတွေဘာကြောင့်မေးတာလဲမန်းတင်းကကဗျာဘက်ကလားအဲ့ဒီဘက်ကသာဆိုးသေးတယ်ဗျာဘယ်သူကမှပတ်စံပေးမဝယ်ဘူးမဟုတ်မချီဝတ္ထုကလေးဘာကလေးကမှမတော့တစ်ခေါက်ရတတ်သေးတယ်ဒါဆိုရင်တော့တာရုကိမ့်များတယ်ဗျတကုံတင်းကဒါဖြင့်ဟိုတနေ့ကဖြတိချအစိုးရကမြမပြည်ဘရင်ခံထံမှတဆင့်ချင်းစော်ဘွားကိုတသိန်းတန်စိန်ကြီးတုံးလက်ဆောင်ပေးလိုက်တဲ့အကြောင်းကဏ္ဍလောကထဲမှာတိထက်တဖို့ခမထက်ရေးလိုက်တာဘလောက်ရတယ်လေဗျမန်တင်ကအဲ့ဒီတာကအများကြီးကျေးဇူးတင်ပါတယ်တကုံတင်ကဒါပဲလားဗျဖြစ်မှဖြစ်ရလေဒါထက်တသိန်းတန်တယ်လို့ခမဘဲကကြားတာလေမန်တင်ကအတွင်းဝယုံကဈေးတယောက်စီကတိရတယ်တကုံတင်ကငွေတသိန်းဆိုတာမနှဲဘူးဗျနော်မန်တင်ကျွန်တော်ဒီတကုံတင်ဤမျက်နာကိုမော့ကြည့်လိုက်ရပြုံးစီစီမျက်နှာထားရှိသည်ကိုတွေ့ရသည်ဖြင့်ယင်းနေ့၌တိတ်ခနေဖြစ်သွားသည်အမှန်မှာကျွန်တော်ထမင်းကောင်းဟင်းကောင်းမစားရသည်မှာအတန်ကြီးကြားခဲ့ပြီဖြစ်၍တကုံတင့်နှင့်ပြန်ပေါင်းရလျင်ကောင်းလေစွာဟုရံဖန်ရံခါစဉ်းစားမိဘူးတော့လေတကုံတင့်နှင့်တကယ်တွေ့၍ယခင်အလုံးမျိုးကိုတကယ်လို့ဖို့ခွင့်ပေါ်လာတော့ခါတွင်မူကားစိတ်ထဲ၌တုန်လှုပ်မိ၏တို့ရတွင်တကုံတင့်သည်ကျွန်တော်အားပြောင်းလောင်ခြင်းမပြုဘဲကျွန်တော်၏မျက်နှာကိုကဲခတ်ချီတခါစဉ်းစားချီတလက်ဖြင့်ထိုင်နေ၍ကျွန်တော်ကလည်းကိုယ်စိတ်ကူးဖြင့်ကိုထိုင်နေသဖြင့်အထံချတိတ်ဆိတ်စွာနေပြီးနောက်တကုံတင့်သည်ကျွန်တော်အားနှုတ်ဆက်၍တိုက်ပေါ်မှဆင်းသွားလိမ့်ကျွန်တော်ကစိတ်ထဲ၌တကုံတင့်သည်ကျွန်တော်ထံသို့နောက်ထပ်လာတော့မည်မဟုတ်ဟူ၍လဲတွေးတော်တွေးထင်မိသည်တို့ရတွင်ကျွန်တော်သည်တကုံတင့်ကိုတိုက်အောက်သို့လိုက်ပို့မည်ဟု၎င်းနှင့်အတူဆင်းလိုက်၍လန်ဒဘေး၌တရထားစောင့်မျှော်လျက်ရှိကြစဉ်တကုံတင်ကမန်းတင်ရေခမကြည့်ရတာအသားအေးပါးချလိုက်တာဗျာမျက်နာကလည်းဖြူဖက်ဖြူဖြစ်လို့ပါကလားဗျမန်းတင်ကစားလို့တောက်လို့တော့ကောင်းပါတယ်ဗျာတကုံတင်ကဥကောင်းရန်လျက်ဟုတ်သေးပါဘူးဗျာကျုပ်တို့လူမျိုးများတော့အလေးအကျမရှိလို့သတိမထားမိကြဘူးဦးနောက်ကိုတိတ်ပြီးအုံးချပြီးဆိုမှဖြင့်တခါတရံအနာပိတဲ့သဘောနဲ့ဟိုဒီဒီရှောက်လေတဲ့အလေးဟာတိတ်ကောင်းတယ်ဗျမန်တင်ကကောင်းပြီမဲ့တတ်နိုင်ဦးမကိုဗျတကုံတင်ကတငယ်ချင်းအချင်းချင်းပဲဗျာတယောက်မတတ်နိုင်တယောက်ကကူညီကြတာပေါ့ကဲဒီလိုလို့ရမြေချောင်းကစာဖို့တင်မော့နဲ့မန္တလေးလိုက်မန္တလေးကနေကလော့တက်ဟိုမှာတလားလောက်နေဘယ်နဲ့လဲဗျမကောင်းဘူးလားမန်တင်ကကောင်းတာတော့ဘာပြောစရာရှိတယ်လဲဗျာအလွန်ပေါ့တကုံတင်းကဂိုင်းဒါဖြင့်ကျုပ်ကအလုံးစုံဈေးခံမယ်ခမလိုက်နိုင်ပါမလားမန်တင်းကမလိုက်နိုင်စရာဘာရှိပေါ့ဗျာဝမ်းမြောက်စွာပေါ့တကုံတင်းကဂိုင်းစိန်လိုက်ကြစို့ကျုပ်မှာကိစ္စလေးတစ်ခုရှိသေးတယ်အဲ့ဒါဆောင်ရွက်ပြီးရင်ခမစီကိုကြောင်းကြလိုက်မယ်အလုံးစုံတစ်ပတ်နှစ်ပတ်အတွင်းပေါ့အသင့်သာပြင်ထားပြီးတော့၎င်းတော့တရထရောက်လာ၍တကုံတင့်လိုက်ပါသွားသဖြင့်ကျွန်တော်သည်တိုက်ပေါ်သို့ပြန်တက်လာခဲ့ရာစိတ်ထက်၌အတီပြောသည်မထင်ပဲစကားဆက်မိ၍တော်သလိုပြောဆိုသွားခြင်းမျှသာဖြစ်သည်ဟုအောက်မေ့သည်နှင့်ကျွန်တော်မှာတကုံတင့်ထံမှစကားကိုညှစွာမျှော်လင့်ချက်မထားမိကြီးဆယ်ရက်ခန့်ကြာသောအခါကျွန်တော်သည်ပြည်မြို့မှလိမ့်စာတက်ပေးသည့်တကုံတင့်၏စာရဆောင်ကိုရရှိ၍အောက်ပါအတိုင်းဖတ်ရှုရလေသည်မိတ်ဆွေကြီးမန်းတင့်ခမရကိစ္စတစ်ခုနဲ့ပြုံမြို့သူခက်တဆုသလိုရောက်နေပါသည်ဇန်နနေ့ထွန်းမြိဆိုင်းရန်စာပုတ်တင်မောကြီးနဲ့လိုက်နိုင်အောင်ပြင်ဆင်ထားပါလေနနေ့၈နှစ်မှထွန်းမြိဖြစ်သောကြောင့်တင်မောသူစင်းအိတ်ရန်မလိုပါနနေ့စောစောစင်းလာလျင်ပင်အချိန်ကောင်းကောင်းရပါသည်ပထမတန်းဥပိုင်းအစွန်တွင်လိုက်ကြဖို့စီမံထားပါသည်ရှုံးမဲ့မတော်ပါနဲ့ခမရအတွက်ဝယ်ပြူလိုသောစေတနာကြောင့်တ
တခါတရံငွေကုန်ခံခြင်းဖြစ်၍ချွေတာဖို့မလိုပါ၁စင်းစစ်မှာကျွန်တော်သည်ပထမတန်းဆိုသောကြောင့်စာဖတ်ရင်းရှုံသွားမိပါသည်ကျွန်တော်ဖို့မှာဒုတိယတန်းပေပိုင်းအခန်းဆိုလျင်လုံလောက်တင့်ပါလင်းနဲ့အထက်တန်းအရာရှိများနဲ့ကမ္ဘာနီကိုစလေကြီးများသာစီးနှင်းလိုက်ပါလေရှိသောပထမတန်းဥပိုင်းခန်းကလိုက်ပါရမည်ဆိုလျင်အဝတ်တစ်စုံတည်းရှိသောကျွန်တော်အဖို့အလွန်ကြွားကြသဖြင့်ပျော်ရွှင်မြင့်အစားလိုက်ချင်သောစိတ်ပင်ရုပ်ရော့သွားတော်သည်သို့သောဂရိထားပြီးဖြစ်သောကိစ္စကိုဖြစ်ခဲ့လျင်အလွယ်တကူအဖြစ်ခွန့်လွတ်လေးမရှိသောတကုံတင့်ဤဝါဒနာကိုတည်တည်နဲ့မလိုက်ဖဲနေဖို့စိတ်ကူးမထဲဝင်ပေတို့ဖြစ်၍ကျွန်တော်သည်မဂ္ဂဇင်းအက်ဒီတာထံမှဝတ္ထုတပုတ်အတွက်ငွေ25ကျပ်ကိုမဂ္ဂဇင်းမထွက်မီထုတ်ပေးရန်ရှ िख ိုးဦးတင်တောင်းမှန်ထုတ်ယူ၍တကုံတင့်ကြိုက်တတ်သော9သုံးလုံး secret တပုတ်နှင့် Dan Hee စေတံတောက်စေတပုတ်ကိုဝယ်ယူခဲ့သည်၎င်းနောက်ကျန်သောငွေဖြင့်ဖဏတ်တရံနှင့်လုံကြီးတထည်ဝယ်ယူ၍ကျွန်တော်သည်စနေနေ့နနက်စောစောတွင်ဗုဒ္ဓတောင်ဘက်ရှိမန္တလေးသမောစိတ်သို့ဆင်းလာခဲ့သည်ဆိုင်ရန်သမောကြီးမှာဒုံးနေနဲ့တွင်ထွက်မြည်ဖြစ်၍မိโกတလူလူနဲ့ရှိလျာကျွန်တော်သည်သမောဘော်သို့တက်သွား၍သမောစေးထံမှပထမတန်းခရီးသည်စရင်ကိုကောက်ယူကြည့်သည်တွင်ကျွန်တော်၏အမည်နဲ့တကုံတင့်၏အမည်တင့်နှစ်တင့်တို့ကိုစရင်ထဲတွင်တွေ့ရတော့လဲကိုသိခါကိုမလုံသည်နှင့်တကုံတင့်မပါဘဲပထမတန်းဘက်သို့မဝွန်ဝတ်သဖြင့်၎င်းအားလိုက်လံရှာဖွေလေသည်တဒမောလုံးနှံ့ခဲ့တော်လဲတကုံတင့်ကိုမြည်သည့်အပိုင်းမှမတွေ့ဘဲရှိသဖြင့်ကျွန်တော်တွင်အိတ်ထဲ၌အချွေနှဲငယ်မှတပါတကြက်ပြည့်အောင်မပါသည်နှင့်ဥပိုင်းသို့သွားဝွန်မြည်ဝေးစကုန်းဘတ်ပေါ်တွင်ရှောက်ရခြင်းပင်လည်းမရရရရှိနေလေတော်သည်ပတ်ဆံမပါခြင်းကအလကားနေရင်အားငယ်သည်ဟုအောက်မိမိသည်ဥကန်းနေသို့အဝမှလှမ်းကြည့်ပါတော်လဲအစိုးရအရာရှိနှင့်တူသောမျက်နှာဖြူ၄-၅ယောက်နှင့်ဖြူဝတ်စုံဝတ်ထားသောသင်္ဘောအရာရှိတို့မှတပါမြည်သူအားမျှမတွေ့ရသည်နှင့်စိတ်ထဲတွင်ပူနွေးနွေးရှိလာခဲ့သည်ထိုအချိန်ကခုနှစ်နာရီခွဲသဖြင့်သင်္ဘောထွက်ရန်နိုင်ဝဲခန့်မြတာလိုသည်ဖြစ်သောကြောင့်ကုန်တင်သောကူလီများသည်အထုပ်ကြီးများတက်တာကြီးနှင့်တောင်းကြီးများကိုသင်္ဘောဝန်ကောင်းတဲ့သို့အပြည့်အလွှာတည်ချထားလျက်ရှိရာကျွန်တော်မှသင်္ဘောတစ်စင်းလုံးပေါ်တွင်မြည်သည့်နေရာတွင်မျှတကုံတင့်မရှိသည်နှင့်စိတ်ကန်းတွင်ရှိကြမည်လို့ဟုကုန်းပေါင်တစ်လျှောက်ဆင်းလာခဲ့သည်စိတ်ကန်း၌လည်းဝန်စီဆလွယ်များနှင့်ကူလီများမှတပါခီးသည်ဆို၍တယောက်တလီမျှသာရှိတော်လျာကျွန်တော်သည်စိုးရင်တစ်ထက်စိုးရင်ပူပန်လာ၍ကမ်းပေါ်သို့တက်ကာတင်းမောသို့လှက်ကြည့်လိုက်သည်တွင်မှတင်းမောအမိုးပေါ်၌ကပတိန်လမ်းလျှောက်သောတံတားလေးပေါ်တွင်တင်းမောအရာရှိတယောက်နှင့်စကားပြောနေသောတကုံတင့်ကိုတွေ့မြင်ရသည်၎င်းတို့နှစ်ယောက်နှင့်အတူကာပြားမနှင့်တရံတူသောမိန်းကလေးတစ်ယောက်လည်းရှိလျာသင်မောရရှိနှင့်တကုံတင့်တို့သည်၎င်းကာပြားမလေးအားကြည့်ရက်တကဲ့သို့ရက်လျက်ရှိသည်ကိုလည်းတွေ့ရလေ၏တကုံတင့်ထူးခြားသောအရေးချင်းတစ်ခုမှာဤမြလောက်ကြီးကျယ်သောမျက်နှာဖြူပရိသတ်ဖြစ်စေဤလူမဝွန်ဝွန်မယောဝွန်သောပရိသတ်ဟု၍မရှိသည့်အပြင်ရောနော်မီသောအခါတွင်လည်းတတိမဟုတ်သောပရိသတ်ဖြစ်ခဲ့လျင်ဝက်လုံတယောက်ပေလောဒိုတီမဟုတ် ICS အရာရှိကလေးတယောက်ပေလောဟုမှတ်ထင်လောက်အောင်ဝက်ပုံစားပုံနဲ့ပြောပုံဆိုပုံကိုဟန်အမူအရာတို့ဂိုက်ဆိုင်ပြိလှတပါသည်ခီးတဲ့များနဲ့လုံးဝမသက်ဆိုင်သည့်တင်မောအမိုးပေါ်သို့တကုံတင့်သည်မြည်သည့်နေဖြင့်ရောက်အောင်သွားသည်ကိုမတွေ့တတ်သဖြင့်ကျွန်တော်မှာတင်မောပေါ်သို့ပြန်တက်လာခဲ့တော်လဲတကုံတင့်ရှိသောနေရာသို့မလိုက်ဝံပဲအမိုးပေါ်မှဆင်းသောလန်ကလေးပောင်းကျင်၌သာလျင်တရက်တည်တည်နှင့်စောင့်နေရပြီတော်သည်ညမကြမီတကုံတင့်သည်ကာပြားမကလေးနှင့်အတူဆင်းလာသည်ဖြင့်ကျွန်တော်ကလိုက်ရှာလိုက်ရတာဆရာကြီးရဲ့တမောတစ်စင်းလုံးနှံ့ရပါလားဟုပြောလိုက်တော်လဲတကုံတင့်သည်ကျွန်တော်ပြောလိုက်သောစကားကိုလည်းမကြားကျွန်တော်နှင့်ရုတ်တရက်ရှောင်းနှခင်တွေ့ရသည့်အတွက်လဲအန်အောဟန်ဆောင်လျက်အလိုမန်းတင်ပါလားဗျပဲစီကများပေါက်လာပါလေဟုပြောကဘိုးဆန်းဆန်းနဲ့ကျွန်တော်ဤလက်ကိုဆွဲခါလှုပ်ရမ်းရင်လက်ပွားကိုကုတ်လျက်အချက်ပြလိုက်သည်ကျွန်တော်မှလည်းမြေကဲ့သို့ပြန်ပြောရမည်မသိပဲထက်ထက်ငော့ငော့ရှိနေဆက်တွင်တကုံတင့်က
ခမရလဲဒီသင်းမောနဲ့လိုက်မလို့ပဲဟုတ်တယ်မလားကောင်းပါလေဗျဒီလိုဆိုရင်အထူးထူးခီးသွားကြအောင်ပေါ့ဟောဒီမှာမစ္စစ်ဂျွန်ဆန်ဒါကျွန်တော်တငယ်ချင်းပဲဒဂုံတင့်ဒီကျွန်တော်နဲ့ကာပြားမာလေးကိုမိတ်ဆက်ပေးရင်ကျွန်တော်မှာနှစ်ပေါင်းတော်တန်ကြာကွဲကွာနေသောကောလိပ်ကျောင်းတွေဘက်တယောက်ဖြစ်နေပြောပြ၍ကျွန်တော်အတွက်ရေလာမြောင်းပြီးစကားမျိုးဖြင့်ရှေ့မှခင်းချင်းကပြောဆိုလျက်ရှိတော်လဲကျွန်တော်မှာသူကဲသို့သောရုတ်တရက်ညံမကောင်းသည့်ဖြစ်သောကြောင့်ဥကြောင့်ကြောင့်ဖြစ်နေလေတော်သည်ရခင်ကလေးကကြိုတင်ပြောထားခဲ့ပါမူကျွန်တော်သည်အထက်လျောက်စီးဝါးကဲ့အောင်ပြောတတ်မည်ဖြစ်တော်လဲတွေ့မှတွေ့ပါမည်လောဟုစိတ်ပူလျက်ရှိခိုက်တွင်စီးဝါးမညှိရသေးသောဇက်ကိုကပြဖို့မူကားကျွန်တော်အတွက်အလွန်တရာခဲယဉ်သဖြင့်တကုံတင့်ရှေ့မှလမ်းကြောင်းပေးသောစကားများမှတပါကျွန်တော်တလုံးတပါသားမျှပြည့်စွတ်ပြောဆိုရန်မတတ်နိုင်ပဲလူအကြီးတယောက်တစ်ဖွဲဖြစ်နေလေတော့ဤတကုံတင့်မူကားကျွန်တော်ဤခွားကြခြင်းကိုမိန်ကလေးမရေမိစေရန်စကားများကိုခရရည်သွန်ပြောဆိုလျက်ရှိသည်တကုံတင့်ကကျုံနမဲကိုခီးတဲ့ဆင်းနဲ့မှမြင်လိုက်ရလို့ကျုပ်ကိုလိုက်ရှာနေတာလားနေရာကျလိုက်လေမန်တင်ရဲ့ဒါထက်ခမရအဖို့နေရာရပြီလားပြုတ်ကျုပ်နဲ့တခန်းနဲ့စီးကြဆိုတာဗျာသစိမ်းတယောက်နဲ့တွဲစီရတာထက်ကိုချင်းချင်းဆိုတော့ตาကောင်းတာပေါ့ဗျာမဟုတ်ဘူးလားကဲလာမက်ဆေ့ချ်ကျုပ်စင်တင်းမောင်းထွက်တော်မယ်ထင်တယ်ကိုမောင်တွေနှုတ်နေပြီလာကြပြုတ်လာကြတကုံတဲ့ဒီမက်ဆေ့ချ်ကျုပ်စင်ကိုပထမတန်းဘက်ရှိတင်းမောင်းဦးစပွဲကြီးသို့ပို့လိုက်၍ကျွန်တော်အားကျွန်တော်တို့အတွက်သတ်မှတ်ထားသောအခန်းထဲသို့သွားပြီးလင်လက်ချပေးလိုက်တော်သည်တကုံတင်ကမန်းတင်ရခမရကိုကျုပ်ကလူလယ်ကြီးတူရဲ့လို့ဘဲတော့ငါမှအထင်ကြီးခဲ့တာကတော့မှန်ပါတယ်တို့ပေမဲ့ဒီလောက်ထူလိုက်မယ်လို့မထင်ခဲ့မိဘူးဗျာခမရအဖြစ်ကြောင့်ကျုပ်ဟာတွေပေါ်လို့ပေါ်ကုန်ပြီဗျမန်းတင်ကကျုပ်ပြက်ကဘာလဲဗျအပြက်ကဘာလဲတဲ့မေးများမေးနေလိုက်သည်လေတော်ကြီးခေါင်ခေါင်ကအခုချက်ချင်းရောက်လာတဲ့တောသားတယောက်တော်မှခမည်းနဲ့ကြုံမတော်တဆစုံမိလျင်ပြုတ်မှုစီချင်းတဲ့ဆိုတာတော့တော့ရိပ်မိကြနိုင်ပါရဲ့ထင်ပါတယ်ဗျမန်တင်ကခမည်းကကြုံအတွက်ပါနေရာတွေပါတွေယူပြီးရဲ့နောက်မှာလားဗျတကုံတင်ကနေရာယူထတာတွေသူတို့မှသိတာမှမဟုတ်တာပဲဗျပြီးတော့လေနေရာယူပြီးတော့ကျုပ်ကစုံဖြတ်သေးတာမဟုတ်ဘူးဗျမန်တင်ကဆုံးဖြတ်ပြီးတဲ့နောက်တော့ကဘာကြောင့်ကျုပ်ကမပြောနိုင်ရတာလဲဗျခမ ्या ဘာသာခမ ्या အစီအစဉ်တွေလို့ကျုပ်ကလည်းတခုမှမတိုင်ပဲပြီးတော့မှကျုပ်ကမတော်တဆစုံမိလျင်ပြုတ်ရမှာဆိုကိုခမ ्या ကဘယ်သူနဲ့ဘယ်လိုအကြံစီရှိတယ်ဆိုတာကိုကျုပ်ကဘဲနဲ့လို့ပြီးသိနိုင်မှာလဲဗျတကုံတင့်သည်ကျွန်တော်၏စကားနီးလန်းကြသည်ကိုသိသဖြင့်မငြင်းမဲငြိမ့်နေသည်ထို့နောက်မှခမ ्या ကိုအသိမပေးတာကတော့ဒီလိုဗျခမ ्या ကသူတို့ကောင်းလှုပ်ချင်တဲ့လူတယောက်မို့လို့မတိုင်မဝန်းလို့ပါဗျာမန်တင်ကခမ ्या ကကျုပ်ကိုဖွင့်ပြီးတိုင်မရင်ကျုပ်လည်းပါရမှာပါဗျာဒါလို့သူတို့ကောင်းသေးတဲ့လူတယောက်လည်းမဟုတ်ပါဘူးဗျာတကုံတင်ကကျုပ်လည်းခန်းထဲရဆောင်ပြီးခမ ्या လာတော့ခေါ်တိုင်ပင်ဖို့စိတ်ကူးထားတာပါဗျာသို့တော်လည်းမန်တင်ကသို့တော်လဲမက်ဆေ့ချ်ကျွန်စင်နဲ့စကားပြောနေတာနဲ့အချိန်ကုန်သွားလို့ဆိုပါတော့တကုံတင်ကတဲချစ်စရာကောင်းတဲ့မိန်ကလေးတယောက်ပဲဗျာမန်တင်ကကျုပ်သိရဘူးတော့ချစ်စရာကောင်းတဲ့မိန်ကလေးတိုင်းနဲ့ခမရလေကုံခံပြီးစကားပြောတာမတွေ့ဘူးပေါ့ဗျာတကုံတင်ကဒီတငယ်မကရိုးရိုးနဲ့သိချစ်စရာကောင်းနေရဲ့ဗျာသူ့အဖေကပခုတ်ကိုအေးပိုင်ပဲအမေကမန္တလေးသူတဲ့ကွန်ဖင့်ကျောင်းမှနေတာကျောင်းပိတ်လို့မိမိရက်ထံပြန်မလို့တဲ့မန်တင်ကဓာတ်ထနေစမ်းပါအောင်ဗျမစ္စဂျွန်ဆန်အတွက်ဘာကြောင့်ခမည်းနဲ့ကျုပ်နဲ့အခုမှတွေ့ကြတယ်လို့ဟန်ဆောင်စေချင်တာလဲဟုတ်သေးမထင်ပါဘူးဗျာဒီအပြင်အကြောင်းတစ်ခုရှိတယ်မဟုတ်လားတကုံတင်ကဒါတော့ရှိချင်လက်ရှိမှာပေါ့ဗျာမန်တင်ကဒီလိုဆိုရင်ကျုပ်ကိုဖွင့်ပြောမှကောင်းလိမ့်မယ်ထင်ပါဗျာတကုံတင်ကကျွန်တော်ဤမျက်နာကိုတန်ကြာအောင်စိုက်ကြည့်နေပြီးမှဖွင့်ပြောလိုက်ရင်အနည်းဆုံးစိတ်ကန်းကပြန်ဆင်းပြေးမှလားဗျမန်တင်ကစိတ်ချပါဗျာစိတ်မပြေးပါဘူးတကုံတင်က
ဒါဖြင့်ဟိုတခါတုန်းကကန္နာလောကထဲမှာခမားစက်ထက်လိုက်တဲ့တေးထက်လေးကိုမှတ်မိသေးလားဟိုတသိန်းတန်စိန်ကြီးဆိုတာလေဗျာကိုကြီးနုရဲ့ညီပြိုကြီးမှုဆိုလားမန်တင်ကဘာဖြစ်တယ်လဲဗျအဲအဲ့ဒါခမားလက်လာခဲ့လို့လားတကုံတင်ကအဲ့လောက်တော့မဟုတ်သေးဘူးဒါပေမဲ့ပခုတ်ကူမျိုးမရောက်ခင်အဲ့ဒီစိန်ကြီးကျုပ်လက်ထက်ရောက်เสียမယ်ဗျမန်တင်ကဒီတင်မောပေါ်မှာပါလာတယ်လားတကုံတင်ကဟုတ်ကဲ့မန်တင်ကဘာမှလဲဗျဘယ်သူလက်ထက်မှာလဲတကုံတင်ကဘိုးလိုဝတ်ထားတဲ့ဝင်ကြီးလက်ထက်မှာသူလည်းပထမတန်းခီးတဲ့တယောက်ပဲမန်တင်ကဩနေဆက်မအောင်ဘူးပြုခမားကိုကြုတ်လိုက်ရှာတော့ကအရာရှိကြီးတွေနဲ့စကားပြောနေတဲ့လူမှတ်တယ်အရက်ခက်ပြက်ပြက်အသားဖြူဖြူမိခိုးရောင်ဝတ်စုံဝတ်လို့ဟုတ်တယ်မလားအဆက်ပဲဗျစော်ဘွားရဲ့ဝင်ကြီးခမဘီလက်မာတောင်ပညာသင်ခဲ့တဲ့လူဘင်းကံကပြစ်တချအစိုးရကိုစားဝင်ကြီးလက်ထက်မှာပြိုကြီးမှုစိန်ကြီးကိုပေးအပ်လိုက်လို့စော်ဘွားစီကိုသူကစောင့်ကျင်းခဲ့ရတာဗျမန်တင်ကခမကဘယ်နဲ့လို့သိတယ်လဲတကုံတင်ကခမနဲ့ဟိုးနှစ်ကတွေ့ပြည့်ရဲ့နောက်ဒီအကြောင်းကိုကြုတ်လိုက်ပြီးစုံစမ်းလို့ပခုတ်ကူတို့ဖန်အန်တို့ပြေတို့တော်မှရောက်သွားသေးတယ်ဗျမန်တင်ကအောင်မလေးဆရာကြီးပြောပဲပြောပါတော့ဟိုနေ့ညကလေးကကျုပ်ကိုခမားကတခုခုပြောလိမ့်မလားလို့မျှော်လင့်နေတာဗျကျုပ်ကိုများရှင့်နေသေးသလားဗျာတကုံတင်ကခမားကမျှော်လင့်နေတယ်လားဖြစ်မှာဖြစ်ရလိဗျာကျုပ်ကခမားကိုကြောက်နေတာဗျဒီလိုမှမသိရလိဗျာမန်တင်ကကျုပ်ကသာစာပြီးမပြောဝင်နဲ့ခမားပြောမလားလို့မျှော်လင့်နေတာဗျတကုံတင်ကကျုပ်ပြောရင်ခမားပါမယ်လားမန်တင်ကပါလာကြည့်ပေါ့ဆရာကြီးရဲ့တမအားဇီဝနီးနဲ့အသက်မွေးဖို့ကြိုးစားတော့ကြိုးစားတာပဲနှုတ်ပေမဲ့ကောင်းရောင်ကောင်းဝယ်လေးနဲ့အကျိုးပေးတဲ့ကံမပါဘူးထင်ပါရဲ့ဗျာတခုမှအပေါလမ်းမတည့်ဘူးကျွန်တော်ဒီတကုံတင့်နဲ့ကွဲကွာနေသည့်အခိုက်တွင်ဝမ်းစာအတွက်အမျိုးမျိုးသောနှီးဖြင့်စ조사ခဲ့ပုံအချင်းအရာများကိုအသေးစိတ်ပြောပြလေသည်တို့ရတွင်တကုံတင့်သည်လူကောင်းတယောက်ဖြစ်အောင်ကျွန်တော်စ조사တော်လဲကံမရှိ၍မဖြစ်ဆိုသောစကားကိုလက်မခံချေတကုံတင့်ကဒီလိုဟုတ်ပါယူလားမန်တင်ရေဘုရုဇင်တရဝါတယောက်ရဲ့စိတ်တဘောဆိုတာကြားခွက်လိုပဲအဖြူခွက်ပေါ်ရောက်တဲ့အခါရောက်လိုက်အနက်ွက်ပေါ်ရောက်တဲ့အခါရောက်လိုက်ပေါ့ကျွတ်တို့ဂေါရမမျက်စွာဖုရားအလောင်းတော်ကိုကြည်ဥမပေါ့ဒီပင်ဂရာမျက်စွာဖုရားလက်ထက်တော်မှာဗျာဒိတ်ခံယူပြီးတဲ့နောက်မှာတောင်းတသမတ်ထဲဖြူခွက်ပေါ်သွားနိုင်ရဲ့လားမသွားနိုင်ဘူးဗျဒရိစံဖြစ်တဲ့အခါလဲဖြစ်လိုက်စကြဝဠာမင်းဖြစ်တဲ့အခါလဲဖြစ်လိုက်ဖုရားဖြစ်မဲ့ဆဲဆဲဒီကဘာမှာတောင်းမှပဲ950ဖြစ်တော်ကိုကြည်လိဗျာဒရိစံဖြစ်ဘယ်နှဘောကပါနေတယ်လဲဟိုနုစဉ်အခါတော့ကဆိုရင်ဘာပြောစရာရှိမလဲဗျာသူတဘာဝကိုကဖြူကြီးမဲကြီးတလက်စီဖြစ်ရမှာပေါ့ဗျာအဘယ်ကတော့အောင်ကျုပ်တို့အလောင်းတော်ထက်ဘယ်သူကစ조사နိုင်အောင်ပါလဲဒါနဲ့တောင်လွတ်ရလားဗျာအရိယာဖြစ်လို့ပုရုစဉ်အန္တရာယ်ကိုမစ်စိတ်တုတ်ပတ်နဲ့မဖြတ်နိုင်သေးတဲ့ဗျာကာလပတ်လုံးဖြူကြီးမဲကြီးခီးသွားကြအောင်မှာပေါ့ဗျာဒါလောက်တောင်ကြောင်းကြစိုက်မလီပါနဲ့မန်တင်မန်တင်ကနို့ဒါဖြင့်မကြိုးစားတော့ဘူးလားတကုံတင်ကဒီလိုနဲ့ကြုံမဆိုလို့ဘူးလေကြိုးကိုတိုင်းလည်းပဲအခွက်ကောင်းတစ်ခုကင်ပြီးတာနဲ့တပြိုင်နက်တည်းဒီအကျင့်တွေဖျောက်ပြီးဥပုသ်တင်စောက်တည်နေဖို့အမြဲအားခင်းနေပါတယ်ဗျာမန်တင်ကနေပါဦးဗျာအခုတခုလောက်မေးစမ်းပါရစို့တကယ်၍ပြိုချင်းမှုစိန်ကြီးကိုရပြီဆိုပါတော့ရောင်းမို့မခက်ဘူးလားဗျတကုံတင်ကဘာလဲဗျအိုက်စက်မရှိတော့လို့မင်းနေတာလားကိစ္စမရှိပါအောင်ဗျာတသိန်းတန်ကို2000အရှုံးခံပြီးရောင်းရင်ဒိမ့်မဲ့ပြီးပို့ပြီးပြန်သွေးရောင်းမဲ့ဘာဘူးတွေပေါင်းလို့လို့ပါဗျာကြုတ်သိပါတယ်မန်တင်ကဒါတဲ့ဝင်ကြီးဆိုတဲ့လူအကြောင်းခမသိရပြီလားတကုံတင်းကတိတံတလောက်တီးရပါပြီ
တော်တော်ထန်တဲ့ငနေတယောက်ဗျသို့တော့သူထန်ချင်းထန်ပြော့ချင်းပြော့သူ့ချော့ပေါင်းနေမှာမဟုတ်ပဲအေးမကြည့်ပါဘူးဗျဒုက္ခနာ၌မိခိုးရောင်တက်ကလက်ဝတ်စုံဝတ်ထားသောလူတယောက်သည်ကျွန်တော်တို့အခန်းဘဝမှာကပ်၍ဖျက်လျှောက်သွားလျာရေမွေးဝါသနာပါသောသူတယောက်ဖြစ်၍ကျွန်တော်တို့အခန်းဘဝတွင်ဒေါင်ကနေမွေးသွားလေသည်မန်တင်ကပြိုကြီးမှုကိုသူယူလာတာဟုတ်ပါပြီဘယ်လိုလုပ်ယူခဲ့သလဲတဲ့ဗျကပ္ပတိန်နဲ့မိကန်တက်တာထဲမှာအမထားဘူးလားတကုံတင်းကအမထားပါဘူးဗျကျုပ်သိပါတယ်တသိမောလုံးကဘယ်သူမှဒီအကြောင်းကိုမသိပါဘူးကပ္ပတိန်ကိုယ်တိုင်ကလည်းမသိပါဘူးမန်တင်ကဒါဖြင့်သူ့လက်ထက်မှာရှိတယ်ပေါ့လေတကုံတင်းကရှိရမယ်ဗျမန်တင်ကဒီလိုဆိုရင်သူ့တယောက်ထဲအလုပ်လုပ်ဖို့ရှိတာပေါ့တကုံတင်းကအဆက်ပါပဲထိုခေခါကတွန်တေးတူမြောင်ကြီးမပြီးသည်သည်ဖြစ်၍စာဖို့သင်မောသည်တခွက်ပင်ဝါမှလှဲ့ရလေရကျွန်တော်မှာဤခီးတွင်မျော်လင့်သလောက်မပျော်ရွှင်ရပဲပြင်းရရသောအချိန်များပင်ပါဝင်သည်သည်အဘဲကြောင့်ဆိုသောတကုံတင့်သည်အခန်းထဲတွင်ကျွန်တော်နှင့်ထက်ပါအတိုင်းတိုင်ပင်ပြည့်သောအချိန်မှစ၍ကျွန်တော်ဘက်သို့လှဲ့၍ပင်မကြည့်တော့ပဲကာပြားမလေးမဆက်ကျွန်စင်နှင့်တပုတ်တွဲလုံနေသောကြောင့်ပေသည်နည်းနည်းအိယာမှထ၍လဖဲ့ရီတောက်သောအချိန်မှစ၍ညာ၁၇နာရီအိယာဝင်သောအချိန်တိုင်အောင်တကုံတင့်သည်မစ္စစ်ဂျွန်ဆင်နောက်သို့တကောက်ကောက်လိုက်လျက်ကြဲကြဲပြောကြည့်တခါတီးတို့ပြောကြည့်တလဲဖြင့်တဘောတတ်တတ်နေကြ၍မစ္စစ်ဂျွန်ဆင်ကလည်းတကုံတင့်ပြောသောစကားများကိုနှစ်သက်သဘောကျဟန်တဟိဟိတဟာဟာရှိနေလေတော့သည်တကုံတင့်မှာမိမများနှင့်ပတ်သက်၍အလွန်ကျင်လဲစွာဆက်ဆံတတ်သည့်လျောက်အဟုတ်တကယ်စိတ်ပါလက်ပါပိုးပန်းခဲ့လျင်မကြသောမိမမရှိသလောက်အစွမ်းကောင်းချောင်းကိုကျွန်တော်တည်ပြီးဖြစ်တော်လဲထိုကဲ့သို့ပိုးပန်းသည်ဟု၍အလွန်နဲခဲ့၏တယောက်ကပြားမကလေးတယောက်နှင့်၎င်းဇေတပါဒီကလေးမလေးတယောက်နှင့်၎င်းလူစမ်းပြသောအနေဖြင့်ကျွန်တော်မျက်စိအောင်၌ပိုးပန်းသည်ကိုကျွန်တော်မြင်ခဲ့ရဘူးယာယခုတဖန်ဘိုးကပြားမလေးကိုဤကဲ့သို့ပူပူကက်ကက်နှုတ်နှက်နေ၍နေရာကျပုံပေါ်သည်ကိုတွေ့ရသောအခါဤလူဒီကမြည်သည့်မိမကိုမဆိုတကယ်ကြိုက်၍တကယ်ကြိုးစားလျင်တကယ်နေရာကြအောင်တတ်နိုင်သည့်လူပေတီးဟုအောက်မေ့မိသည်ဥရောပရာဇဝယ်၌အလွန်နမဲကြီးခဲ့သောတွန်ခွန်းအကြောင်းကိုလည်းဖတ်ပိုင်စကုတ်တွင်လည်းကြီးခဲ့ရ၍ထိုသူ၏ရဲတင်းသောအပြုမူများကိုကျွန်တော်အံ့ဩခဲ့မိဘူးယာကျွန်တော်၏မိတ်ဆွေတကုံတင့်၏အမူအရာများကိုမြင်ရသောအခါ၌ပိုင်စကုတ်ထဲတွင်တွန်ခွန်းနေရာ၌အသုံးခံသောဂျွန်ဘယ်ရီမိုး၏အတင်များသည်ကျွန်တော်၏စိတ်ထဲတွင်ပေါ်လာလေတော့သည်မိမနှင့်ပတ်သက်၍ထမြအောင်မြင်ကြသောပုဂ္ဂိုလ်များ၏ထူးခြားသောအမူအရာတစ်ခုမှာ၎င်းတို့သည်ဟန်မဟန်ပါမည်လောဟူသောဒွိဟတန်တရားမျိုးလုံးဝမရှိဘဲတေချာပေါက်ထား၍စိတ်ချလက်ချအေးအေးဆေးဆေးပိုင်ပိုင်နိုင်နိုင်ပြုမှုဝန်းကြသည်ပင်ဖြစ်လေတော့သည်ဒုက္ခတွင်ဘူကာပြားမလေးတယောက်ကိုပထမတန်းသင်မောပေါ်၌ဘီလက်သားအရာရှိများ၏မျက်စိအောက်တွင်ဘိုးပန်းဝန်သောတတ္တိမူတေးငယ်လာသည်မဟုတ်သဖြင့်မြန်မာယောက်ျားတရာအနက်တွင်တယောက်မျှပင်စိတ်ကူးဝွင့်မည်မထင်ပေမစ္စစ်ဂျွန်ဆင်ကဖယ်၍မချသမျှကာလပတ်လုံးဒဂုံတင့်သည်အခြားသောမျက်နှာဖြူအရာရှိခီးတယ်များ၏မျက်စောင်းထိုးခြင်းမျက်မှောင်ကျုပ်ခြင်းကြောခိုင်းခြင်းမထင်မဲ့မည်ပြုခြင်းစာသည်တို့ကိုအလင်းဂီးမဆိုင်တတိမူမူပဲတင်မောကြီးပေါ်တွင်သူနှင့်မစ္စစ်ဂျွန်ဆင်တို့နှစ်ယောက်ထဲသာရှိနေပြီတကယ်သို့နေခြင်းသလိုနေထိုင်သည့်များကိုတွေ့မြင်ရသောအခါပထမတန်းစီရခြင်းအတွက်ပင်ယွန့်တွန့်တွန့်ဖြစ်နေသောကျွန်တော်မှာကြောတဆိတ်ဆိတ်ဖြစ်နေရတော့သည်ဤတော်တွင်ကိုလူကကိုအားဂီးမဆိုင်သလိုပြစ်ထားသဖြင့်လဲတာ၍မကြည်မချမ်းဖြစ်ရလေတော့သည်ကျွန်တော်သည်ကျွန်တော်၏တငယ်ချင်းတကုံတင့်ကိုကျွန်တော်နှင့်မပေါင်းမိအောင်ခွဲထားသည်ဆို၍မစ္စစ်ဂျွန်ဆင်ပေါ်၌မနာလိုဝန်တိုသောစိတ်ဖြစ်မိသည့်ဤသူဒဂုံတင့်ပေါ်၌လည်းမနာလိုဝန်တိုသောစိတ်ဖြစ်လျက်ရှိသောပုဂ္ဂိုလ်တူလည်းရှိသည်ထို့သူမှာအခြားမဟုတ်ဝင်ကြီးဆိုသူပင်ဖြစ်သည်ဝင်ကြီးသည်တင်မောထွက်ခါစအချိန်၌မစ္စစ်ဂျွန်ဆင်ကိုရက်ဖို့ကြိုးစားသည်သည်သို့သောတင်မောထွက်လာမိ၍နှစ်နာရီကျော်သုံးနာရီခန့်ကြာရှိသောအချိန်တွင်ဒဂုံတင့်သည်မိမိပေါ်၌လူရည်သာသည့်အဖြစ်ကိုရိပ်မိသည်ဖြစ်၍
ဝင်ကြီးသည်အမျိုးမျိုးသောနှီးဖြင့်ကြိုးစားသည်ပခုတ်ကူနေသားဖြစ်သည့်အလျောက်တယောက်နှင့်တယောက်အတန်ငယ်သည့်ကျွမ်းပြီးဖြစ်၍ဝင်ကြီးသည်တကုံးတင့်နှင့်မစ္စစ်ဂျွန်ဆန်တို့နေထိုင်ကြသောစပွဲတွင်တစ်ဖက်မှအတင်းဝင်၍ထိုင်နေသည်တို့ရတွင်တကုံးတင့်စပွဲမှထလာခဲ့၍မစ္စစ်ဂျွန်ဆန်ကတကုံးတင့်နောက်သို့ထလိုက်သွားသောအခါတွင်မူကားဝင်ကြီးမှတဆင့်တိုး၍နှောက်ရှက်ရန်မောတော်သည်ဖြစ်၍မျက်မှောင်ကြီးကျုပ်ခါကြံ့ရစ်လေတော်သည်တမောသည်တခွက်ပင်အနည်းတွင်ဒီစောင့်နေကြရသည့်အတွက်တရက်ပတ်လုံးခုန်နှင်လာခဲ့ရပါတော့လဲထုံညတွင်တွန်တိအနည်း၌ပင်အိယလေသည်ထုံညနိုင်အိယသို့ဝင်ကြသောအခါမန်းတင်ကခမည်းကိုတော့ဥပိုင်းတစ်ပိုင်းလုံးကမုန်းကုန်ကြပြီဗျာတကုံတင်ကတစ်ပိုင်းလုံးဆိုပေမဲ့ဝင်ကြီးဆိုတဲ့လူတယောက်ပါဗျာမန်တင်ကဒီပြင်ဘိုးကြီးတွေလည်းအမြင်ကက်ကြတာပဲထားလိုက်ပါတော့ဗျာတကုံတင်ကကျုပ်ကတမင်လုံနေတာဗျမန်တင်ကဗျာတသိမောလုံးကမုန်းအောင်တမင်လုံနေရတယ်လို့ဗျာတကုံတင်ကဒီပြင်လူတွေကိုကျုပ်ဂရုမစိုက်ပါဘူးဝင်ကြီးကိုပြောတာပါကျုပ်အကြံစီတိုင်းဆိုရင်သူနဲ့ကျုပ်နဲ့ဘလူးပလဲလို့လို့မကြိုက်ဘူးဗျကျုပ်ကိုချင်းလေးလေးကျုပ်ကြံနေရာကြလိမ့်ပဲမန်တင်ကနို့ခမားအကြံစီဆိုတာမစသေးဘူးလားဗျာတကုံတင်ကအချိန်တွေရှိပါသေးတယ်ပြည်မြို့မှာတင်မောဆိုင်လောင်းမှာကျုပ်စီစဉ်နေရာကြမယ်ဗျာစောလုံးရင်လည်းနေရာမကြဘူးမန်တင်ကခမားကဖွင့်ပြတိုင်ပင်တာမဟုတ်တော့ခမားဟာခမားကြည်သာလုပ်ပါတော့ဗျာနောက်တစ်နေ့နေ့လည်၌တကုံတင်သည်ထုံးစံအတိုင်းမစ္စစ်ဂျွန်ဆန်နဲ့တကူကူးနေကြသဖြင့်ကျွန်တော်တယောက်တည်းပြင်းရည်သည်နှင့်စာဖတ်ရင်းအိပ်ပျော်သွားလေသည်အိယာမနိုးလာသောအခါတကုံတင့်သည်အိပ်စင်တစ်ဖေးရှိထိုင်ကုန်လေးပေါ်၌ထိုင်လျက်ရှိသည်ကိုတွေ့ရသည်တကုံတင့်ကပြင်းနေပြီလားဗျမန်တင်မန်တင်ကပြင်းပြီလားဗျခမားတို့လိုအဖော်မရှိပဲဟာကိုတကုံတင့်ကကျုံမှဒီကနေ့တော်တော်အလုံများနေတယ်ဗျမန်တင်ကဟုတ်ပင်မှာပေါ့ဗျာတကုံတင်ကခမားကမငော့ပါနဲ့ကျုပ်ကအတီးပြောတာပါကျုပ်ကတခြားနေရာမှာအလုရှုပ်နေတော့ဝင်ကြီးကကော်ပေါက်တွေးသွားတယ်ဗျဒါထက်နက်ဖြန်ကပြည်တင်မောအိတ်လိမ့်မယ်ကျို့တို့ကိစ္စနက်ဖန်ညပြီးအောင်ဆောင်ရွက်မှဖြစ်မယ်ဗျမန်တင်ကခမားတကယ်လုံးမှလားတကုံတင်ကဘယ်နဲ့ပြောပါလိမန်တင်ရဲ့လုံးမှပေါ့ဗျမန်တင်ကနက်ပြန်မှလှုပ်ချင်းကအချောင်းပဲလို့ကြောင်းလေဗျာတကုံတင်ကဒီလိုဗျမတော်တဆအသာတကြီးနဲ့နေရာမကျလို့အကျန်းနည်းနဲ့လှလှဝလို့ရှိရင်ပြည်မျိုးဆိုတော့တိမ့်လို့ရှောင်လို့လွယ်ကူတာပေါ့ဗျမိရထနဲ့ရှောင်တန်ရှောင်ဖို့အတွက်နီးလန်းတစ်ခုလဲရှိတာပေါ့လေမန်တင်ကအကျန်းနည်းဆိုပေမဲ့တေလောက်ပျောက်လောက်အောင်တော့မဖြစ်တန်ခေါင်းပါဘူးထင်ပါလားဗျာတကုံတင်ကစိတ်ချပါမန်တင်ခမရနဲ့အလုပ်လုပ်လာခဲ့ကြတာအချိန်ပေါက်တော်တော်များပြီကျုပ်ကအကျန်းကြီးတုံးတယ်လို့တခါမှမကြုံမှုသေးဘူးမလားမန်တင်ကနေပါဦးဗျာဝင်းကြီးကစိန်ကိုသူ့အခန်းထဲမှာသူ့နဲ့အတူထားတယ်ဆိုပါတော့ခမရကဘဲနယ်လုပ်ပြီးဝင်ပါလဲဗျတကုံတင်ကကိုင်းလာခဲ့ခမရတက်ကြည့်စမ်းကျွန်တော်တို့အိတ်ခန်း၌အိတ်စင်တစ်ခုရှိရာအောက်ထပ်အိတ်စင်တွင်ကျွန်တော်အိပ်၍အထက်အိတ်စင်၌တကုံတင်အိပ်သည်ကျွန်တော်တို့ဒီအိတ်စင်နှစ်ခုလုံးကိုဖုံးလွှမ်းထားသည့်ခန်းစည်းအဝတ်ကြီးကိုဖယ်ရှား၍တကုံတင့်ဤဇာချင်ောင်လေးကိုတကုံတင့်ကပင့်တင်လိုက်သည့်တွင်လေဝင်ရန်တတ်ထားသောပြင်းပေါက်ငယ်ကိုတွေ့မြင်ရသည်အလျားတတောင်အနန္တထွာခန့်ရှိ၍ခက်လျှော့လျှော့ရှိသောတကားလေးဖြင့်အပြင်ဘက်မှကေလာတပွဲပြုတ်လုထားသည်ကိုတွေ့ရ၏ယခုအတိုင်း၎င်းအပေါက်မှလူတယောက်ထွက်ခဲ့သောကဲလာတကားကြောင့်မဖြစ်နိုင်တော့လဲ၎င်းကဲလာတကားကိုအနှဲငယ်မြှောက်တင်လိုက်ပါမူကားအဆိုပါပြတင်းပေါက်မှာလူတယောက်ဝင်ထည့်ရန်အတွက်ဖြစ်နိုင်လောက်ပေသည်တကုံတင့်ကဒီလိုဗျမန်တင်ဝင်ကြီးရဲ့အခန်းကကျွတ်တူခန့်ရဲ့ဟိုးဘက်မှာမန်တင်ကအပြင်ဘက်မှာဘာရှိသလဲတကုံတင့်ကတန်တိုင်လျှမ်းကြီးရှိတယ်တန်တိုင်ပေါ်နင်းပြီးတော့ဝဲဥလက်နဲ့သူ့ဘက်ကကဲလာတကားကိုဖွင့်ဖို့ဟာကတိတ်ခင်းတဲ့အလုပ်တော့မဟုတ်ဘူးဗျမန်တင်ကအပြင်ဘက်ကနေပြီးတယောက်ကလမ်းကြည့်မမြင်ရပြီလားဗျတကုံတင်က
တမောကမ်းမှာစိုက်တဲ့အခါဒီဘက်ကမြစ်ဖက်ပြကမ်းဖက်ဆိုရင်စိုးရင်ရတယ်ထားပါတော့မြစ်ဖက်ကတော့ညနေလူရှိမှမဟုတ်ပါဘူးဗျာရေးကြီးတာကဘာလဲဆိုတော့ညအချိန်တမောဦးပိုင်းမှာအဆောင်ထားတယ်ဗျကျွတ်တို့ကကျွတ်တို့ခန်းထဲဝင်ပြေးတဲ့နောက်မှာအပြင်ဘက်မှာမျက်နာမပြရင်ကျွတ်တို့ဘောထင်စရာမရှိဘူးပေါ့ဗျာမန်တင်ကနေပါဦးဗျဝင်းကြီးကနိုးနေရင်ကောတကုံတင်ကစိတ်သာချမန်တင်ခမရလူကအင်မတန်ဘီယာတောက်တဲ့လူပဲဘီယာသမားဟာဘယ်တော့မှအိမ်မဆက်ဘူးအိပ်ပြောမိရင်တုံးပဲငကူကလေးကအိတ်ကြီးတဲ့လူတယောက်ကိုမေးစေးပြလိုက်ရင်ဘယ်တော့နိုးနိုင်မှာလဲဗျမန်တင်ကကျုပ်လောက်ကဘာလဲဗျတကုံတင်ကခမရကတော့ဒီအပေါက်ကနေပြီးကျို့လို့တာလှမ်းပေးုံပဲရှိတာပေါ့ဗျလိုရင်တော့အားပေးဖို့ပါပဲဗျကျုပ်ဆိုတဲ့ကောင်ကခမရလိုလူကအားပေးမှလုံးဝကံဝန်ရှိတာဗျဝင်းကြီးသည်၎င်း၏တကားကိုမင်းတုံချ၍အိပ်မီဖြစ်ရာတကုံတင်ကမင်းတုတ်ကိုဖွင့်ထားခဲ့ခြင်းအားဖြင့်ထင်ရောက်ထင်မှဖြစ်အောင်ပြုလုပ်ရန်လဲစိတ်ကူးပြီးဖြစ်သည်အကြောင်းမူကားခြားသောနေရာများ၌ခြေရာလက်ရာမပြတ်ဘဲအခဏခါပွင့်နေသည်ကိုပလိမြတွေ့ရသည့်အခါဝင်းကြီးကတကားကိုမပိတ်မိဘဲမေ့ထားခဲ့ခြင်းဖြစ်ရမည်ဟုယူဆကြဖို့ရှိပြီသောကြောင့်တည်းမန်တင်ကနေပါဦးဗျဝင်လာတော့ဟုတ်ပါပြီ။စိန်ကြီးကိုဘယ်လိုနေရာမှာဟွက်ထားတယ်။တကုံတင်ကသူ့ကိုယ်ထဲမှာရှိပါတယ်ဗျ။မန်တင်ကခမရဘဲနယ်ကြောင့်တက်သိနိုင်တာလေ။တကုံတင်ကပြို့မန်တင်တိတ်တော့မေးမနေနဲ့ဗျာ။ကျုပ်ကတိတယ်ဆိုရင်တိတယ်လို့သာမှတ်ထားပြီတော့ကျွန်တော်မှာတကုံတင်မျက်နှာထားကိုကဲခတ်လိုက်သည့်တွင်အချို့ယောက်ျားများကဲ့သို့ဤကိစ္စမျိုးတွင်လှိုင်းခြင်းဝါခြင်းသောအမှုအရာမရှိသည့်ပြင်စကားများစွာပြောဆိုခြင်းကိုမကြိုက်ဟန်ရှိကြောင်းရိပ်မိသည်နှင့်မစ္စဂျွန်ဆင်သည်ပင်လည်းသူ၏တချို့ဖြစ်သည်ဟုစဉ်းစားမိသည်တို့ရတွင်လက်ပန်းပေါက်ခတ်၍ကြွားတတ်သောလူတယောက်မဟုတ်သည်ကိုသိသည်ဖြင့်မသိဟန်ပြု၍နေလိုက်ရပြီတော့သည်တကုံတင့်စွမ်းဆောင်ခဲ့သည်များသောဖောက်ထွင်းမှုများအနှစ်တွင်တင်းလာနှင့်ညသကောင်ရန်ကြော်ချိန်၌ပြေစိတ်ကန်းဆိုင်ရန်စာပို့တမောဖို့တွင်ပြုလုပ်ခဲ့သောအလုပ်ဒီကခက်ခဲဆုံးတိမ်မွေ့ဆုံးနှင့်အကျဉ်လဲဆုံးဖြစ်သည်ဟုဆိုလောက်ပေသည်တကုံတင့်သည်၎င်းကို나ဤတံဖတ်တဖွဲတိတိရိရိချောချောမောမောရှိလာ၍မူလအကျုံတင်စီမံထားသည့်အတိုင်းတသွေမတိန်အောင်နေရာတကျရှိလာပေသည်တကုံတင့်သည်나ဤပြန်တစ်ချက်အချိန်တွင်အဝတ်ဆို၍တထွာခန့်မပါဘဲဝါကုန်းပိတ်ဆို့ထားသည့်ပံပူးငယ်တစ်လုံးကိုပါဇက်တွင်ကြိုက်လျက်ဝဲဥလက်တစ်ချောင်းကိုနရွက်ချားတွင်ညှက်ပြစ်လျင်ပြတင်းပေါက်မှအပြင်သို့ရှိုးထွက်သွားခဲ့ရာ나이ပြန်တစ်ချက်ခွဲတိတိအချိန်တွင်အဆိုပါဖန်ဘူးကလေးကိုကြိုင်လျက်ပြတင်းပေါက်မှရှိုးဝင်သွားခဲ့လေသည်ဝင်းကြီးပြတင်းပေါက်ကဲလာတကားကိုဝဲဥလက်ဖြင့်ကြက်ခဲ့ပြီးမှတကုံတင့်သည်ဖန်ဘူးတွင်ထိုးထားသောဝါခွန်းကိုထုတ်၍လက်ဖဝါးပေါ်သို့မှောက်ချလိုက်သည့်တွင်ဂျိုးပမာဏရှိ၍ပြာလဲလဲအယောင်တစ်ဖြတ်ဖြတ်ထွက်လျက်ရှိသောပြိုကြီးမှုစင်ကိုတွေ့မြင်ရသည်ပြိုကြီးမှုဟူသောအမည်မှာကဘာကျော်ကိုဟီနူစင်ကြီးအလိုက်ကိုကျွန်တော်ရေးဆက်ထားသောတေးထပ်တွင်မှမှဲ့ခေါ်ခြင်းကိုဆိုလိုခြင်းဖြစ်သည်အစွာရာရှိများသည့်၎င်းအမည်ကိုသဘောကျဟန်လက္ခဏာနှင့်ကျွန်တော်တေးထပ်ထွက်ပြေးသည့်နောက်တွင်ဤအမည်ဖြင့်ခေါ်တွင်ကြသည်ဝင်းကြီး၏အခန်းထဲသို့ဝင်သွားကြသည် Nowဘီယာအရှင်ကြောင့်တဝက်မကတတိလက်နေသောဝင်းကြီးကိုမေးစေးဖြင့်လုံးဝတတိလက်အောင်ပြုလုပ်ရန်မှာမခဲရင်ကြောင့်၎င်းနောက်ကပတ်ထဲ၌ညှက်ထားသောစိန်ကိုနှဲ့ယူရန်မှာအလွန်လွယ်ကူကြောင်းအခဲရင်ဆုံးသောအလုပ်မှာတန်ချေကန်နေသောဇာဝီနှချောင်းကိုဝဲဥလက်ဖြင့်လှည့်ဖွင့်ရသောအလုပ်ပင်ဖြစ်ကြောင်းဝင်းကြီးနိုးမြည့်အရေးကိုမူလုံးဝစိုးရင်ခြင်းမရှိခဲ့ကြောင်းနှင့်တကုံတင့်ပြောပြလျက်ရှိစဉ်ကျွန်တော်သည်သူတို့အထူးသဖြင့်မိမများအလွန်တရာမှတ်မောသောကာဗွန်ဓာတ်မီးသွေးဒုံးကြီးကိုကင်တွယ်ကြည့်ရှုလျက်ရှိသည်၎င်းနောက်ကျွန်တော်တို့သည်ခက်ဆော့ဆော့ကလေးကအသင့်ဝယ်ယူထားကြသည့်ဝီစကီတပ်လေးနှင့်ဆိုဒါတို့ဖြင့်အောင်မြင်သောအထိတ်မှတ်ပွဲကျင်းပနေကြသည်နည်းနည်းလင်းသောအခါကျွန်တော်တို့သည်လက်ဖက်ရည်တောက်ရန်အတွက်ဘုံစပွဲကြီးပေါ်သို့ထွက်လာကြ၍အခြားခီးသည်များနှင့်အတူအတောက်ကြရင်ဝင်းကြီးတယောက်မပေါ်လာသည်မှတပါ
ထူးခြားခြင်းရှိသည်ကိုမတွေ့ရပေ။ဝင်ကြီးမှာယခင်နေ့ကလည်းဘီယာလွန်ထားသည့်အတွက်မထွက်လာပဲနေသဖြင့်ထိုသူမပေါ်လာခြင်းအတွက်ထုတလဲပူပန်ခြင်းမရှိခဲ့ကြ။စိန်ကြီးကိုဝှက်ထားရမှာအလွန်ကျင်လည်လှသောတဂုံတင့်ကတာဝန်ယူ၍ဆောင်ရွက်သည်ဖြစ်သောကြောင့်ကျွန်တော်ကမေးမြန်းခြင်းပင်မပြုဘဲစိတ်ချလက်ချနေခဲ့သည်။တမောထွက်ခြင်းနီးလက်သောကျွန်တော်တို့သည်စပွဲကြီးတွင်ဝိုင်းဖွဲ့ကစားတောက်နေကြရမှကမ်းဘက်သို့လှမ်းကြည့်လိုက်သည်တွင်ကုန်းပေါ်ပြင်ပြားကြီးများဖြုတ်သိမ်းပြီးကမှတမန်လေးနှင့်စိုက်ကပ်လာကတမောပေါ်သို့တက်လာသောမြမအဖိုးကြီးတူကိုတွေ့မြင်ရသည်။အဖိုးကြီးသည်ပွေးပွေးဖြူသောစပင်တွင်မျက်နှာသို့ပေါ်ဝါနှင့်ရက်ပတ်ထား၍ဖြင်းချမ်းလွယ်အကြီးတစ်လုံးကိုပခုံးတွင်လွယ်လျက်ခုန်ဖနှက်ဟောင်းတရံကိုခါ၌ထုကတံပံမှတမောသို့ကူးတက်ပြီးနောက်ပတ်ဆံငါးမှုအတွက်တံပံသမားနှင့်စကားပြောနေသည့်သဖြင့်တမောအရာရှိများကဝိုင်းဝန်းစုပွတ်ကြသည့်တွင်ငွေတစ်ချက်ခွဲပေး၍တတရာတန်းခီးသည်များရှိသည့်ကုတ်ဘတ်ပေါ်သို့တက်သွားလေသည်တမောထွက်သွားပြီးနောက်တကုံတင့်သည်အခန်းထဲသို့ဝင်သွား၍ပြန်လည်ထွက်ပေါ်လာခြင်းမရှိသည့်နှင့်ကျွန်တော်လည်းအခန်းတွင်သို့ဝင်သွားလျာတကုံတက်မှာအကြံစီထားမြောက်သောလူတစ်ယောက်၏ရှင်ပြသောအမူအရာမျိုးမရှိဘဲ secret ပြားများခြံရံလျက်တလိပ်ပြီးတလိပ်တောင့်နေသည်ကိုတွေ့မြင်ရသည်မတင်ဘာလုပ်နေရလဲဗျအဲမြညာလေးရဲ့ခွဲရမှာတဖေကလွမ်းပါပြီဆိုတဲ့အပူတိုက်ခံရောက်နေလို့လားတကုံတက်ကအိမ်တွေကြီးနဲ့ပြုမန်းတင်ဗျာခမရရေကူးတက်ရလားမန်းတင်ကနည်းနည်းပါးပါးတော့တက်ပါရဲ့တကုံတင်ကမြက်တပကံရောက်ကူးနိုင်ရလားမန်းတင်ကဟာဒီလောက်တော့ဘယ်ဖြစ်မလဲဗျာတကုံတင်ကရေရောက်မှာကောငုပ်ပြီးတော့ထိုးတက်ရလားမန်းတင်ကမတက်ပါဘူးဗျာဘာကြောင့်မေးတာလဲဗျာတကုံတင်ကလူလူမဲမဲမေးထားတာပါဗျာမန်တင်ကဘာကြောင့်လူလူမဲမဲမေးရတာလဲဗျတကုံတင်ကဒီလိုလေဗျကျွတ်တော့တိတ်ပြီးတော့စိတ်မေးလာဘူးကျွတ်တော့ခပ်ပတ်ကြီးတယောက်သမော့ပေါ်ရောက်လာပြီဗျမန်တင်ကဘာသူလဲဗျကျွတ်တော့ခပ်ပတ်တကုံတင်ကသမော့ထွက်ခါနေမှလွေကြီးနဲ့တက်လာတဲ့အဖိုးကြီးကလေမန်တင်ကအဲ့ဒါဘာသူမို့လဲဗျတကုံတင်ကဆုံးထောက်ဦးသိဟန်လေထောင်ထွက်ချက်တူကိစ္စတော့ကသူ့ကိုကျုပ်တို့တပတ်ရိုက်ခဲ့တာကိုမကျေနပ်ဘူးဗျ။ဒီပြင်လဲကျုပ်တို့အကြောင်းတရင်ရထားတာလေးတွေရှိဟန်တူတယ်။မန်တင်ကဘာကြောင့်ခမရဒီလိုတွေးနိုင်တယ်လဲ။တကုံတင်ကရန်ကုန်မှာတော့သူကကျုပ်ကိုအမြဲစောင့်ကြည့်နေတာ။ကျုပ်ရိပ်မိနေတယ်ဗျ။ကျုပ်တို့လည်းပျောက်သွားရောပြိုကျင်းမှုစိန်ကြီးကလည်းတမော့ပေါ်ပါသွားရောဆိုတော့အကျိုးအကြောင်းဆက်ဆက်ကြည့်ပြီးကျုပ်တို့ဟာဒီစိန်ကြီးနောက်ကိုလိုက်ကြတာပဲဆိုတာရင်းမြန်တူတယ်ဒါကြောင့်ပြေကိုမိရထားနဲ့ဖြတ်လိုက်လာပြီးတင်းမော့ဘို့သူရောက်လာတာပေါ့ဗျမန်တင်ကမွေမွေချင်းချင်မြင်ဆိုတာလိုမြင်လဲမြင်တတ်ပါပြီဗျတကုံတင်ကရာဇွက်ကောင်နဲ့စုံတော့နေဆိုတာစိတ်တက်ချင်းစစ်နေရဲ့ထင်ပါရဲ့ဗျတယောက်ကဘာလုပ်လိမ့်မယ်ဆိုတာကိုတယောက်ကကြိုတင်ပြီးသိနိုင်တော့ပါပဲသို့တော်လည်းဒီကိစ္စမှာခမရလူထင်ချေလောက်ပဲရှိပါတယ်လက်စုပ်လက်ကင်ရဲ့လို့ဘာတစ်ခုမှပြစရာမရှိပါဘူး။ဟောဟိုမှာမြင်ရလားပြု။ကပတိန်နဲ့ဝင်ကြီးနဲ့တိုင်ပင်နေကြတယ်။မကြဘူးပြု။တသိန်းမောလုံးကိုစူပော့သွားတော့မှာပဲ။တို့ရတွင်တကုံတက်တွေးထင်သားသည့်အတိုင်းစူပော့ချင်းလက်မရှိ။ရှာဖွေချင်းလက်မရှိ။ပစ္စည်းပြောက်ကြောင်းကိုမြည်သူမျှပြောတန်မျှလည်းမကြရပဲ။အထူးတိတ်ဆိတ်စွာရှိနေလေရာ။စောတော်ဦးသိဟန်ကအကြံပေးချက်အရကြဲ့၍ကြံစီချသည့်လက္ခဏာရှိသည်။ဦးသိဟန်မှာအဖိုးကြီးအောင်ဆောင်၍တမော့ပေါ်သို့တက်လာပြီးနောက်တခါတည်းပျောက်ွယ်လျက်ရှိရာကပတိန်၏အခန်းထဲ၌တိုင်ပင်နေကြကြောင်းယုံမပွေရာမရှိပေ။နေ့လယ်စာလက်ဖက်တောက်ချင်တွေလည်းဝင်ကြီးမပေါ်လာခြင်းမှတပါအခြားခီးသည်များမှမြည်သူမျှထူးခြားခြင်းမရှိဘဲစားမြဲအတိုင်းစားတောက်နေကြသည်။ကျွန်တော်နှင့်တကုံတင်းတို့သည်တမော့အောက်ဘက်သို့ဆင်းလာ၍စကြီးခုန်နေသည်ကိုကြည်ရင်တိုင်ပင်ရန်စကားများကိုတိုင်ပင်ကြပြီးနောက်ကျွန်တော်သည်တကုံတင့်ဤအိတ်စင်ပေါ်သို့မေးကြံရက်ခဲ့သောစာအုပ်ကိုဝင်ယူသည့်တွင်တကုံတင့်ဤအိတ်ရာမှာခနှွင်းနှွင်းရှိသည်ကိုတွေ့ရသဖြင့်တစုံတယောက်သောသူသည်အခန်းတွင်သို့ဝင်၍လှန်လောမှွေနောက်
ရှာဖွေသွားသည်ဟုအောက်မေ့သဖြင့်တကုံတင်အားဤအကြောင်းကိုပြောပြသည်။တကုံတင်ကရှာချင်လိုက်ရှာပါစေဗျာ။ခမည်းလူရှာလို့တွေ့ကျုပ်ကထောင်ထဲတန်းပြေးဝင်လိုက်ပါမယ်။မန်တင်ကခမည်းကလွတ်ပြလိုက်ပြီမလား။တကုံတင်ကဒီမေးခွန်းတော့ကျုပ်မဖြေပြရစင်းနဲ့ဗျာ။တကုံတင်သည်ပခုတ်ကိုစိတ်ကန်း၌စင်းတော်မီဖြစ်သောမက်ဆစ်ကျွန်းစင်နဲ့အချင်းရသလားအတူနေလိုသည့်လက္ခဏာနဲ့တပူတွဲရှိနေကြပြန်လျာကျွန်တော်မှာပြိုကျမှုအတွက်စိတ်ထဲ၌တနွေနွေရှိနေတော့လဲတကုံတင့်နဲ့တိုင်ပင်ခွင့်မရဘဲတကွဲတပြားစီစိတ်ကူးနေရလေတော့သည်ကျွန်တော်သည်အောက်ထပ်ပယ်ပိုင်း၌ကျိုးချီသောတန်ဖူးကြီးနှစ်ခုအပေါ်တွင်အတူထိုင်၍စကားပြောနေကြသောတကုံတင့်နဲ့မက်ဆစ်ကျွန်းစင်တို့အနီးမှရှောက်သွားပြီးလျင်စိုးရိမ်မကင်းပွဲဖြစ်နေသောသတင်းတစ်ခုကိုတကုံတင်အားပြောပြလိုသဖြင့်၎င်းနှင့်မျိုးလုံးချင်းဆိုင်မိအောင်ကြိုးစားတော်လဲတကုံတင်သည်ကျွန်တော်ကိုတမင်တကာမျက်နာလွှဲရှောင်ထားသောကြောင့်နောက်ဆုံး၌လွတ်လျှော့၍ကျွန်တော်တို့၏အခန်းတွင်သို့ဝင်နေလိုက်တော်သည်ညနေ9နာရီအချိန်ခန့်တွင်တမော့အရာရှိမာလင်တယောက်သည်အခန်းတကားများကိုခောက်၍ကပ္ပတိန်ကတွေးလိုကြောင်းပြောသည်နှင့်ကျွန်တော်လဲတထိတ်ထိတ်နှင့်ထားလိုက်သွားလျာကပ္ပတိန်၏အခန်းတွင်သို့ရောက်သောအခါကပ္ပတိန်ဝင်းကြီးတင်မော့အရာရှိတယောက်နဲ့ဦးသိန်းဟန်တို့ရှေ့တွင်တကုံတင်ကပြုံးရှင်သောမျက်နှာထနဲ့ကျွန်တော်ဘက်သို့လှည့်လျက်အင်္ဂလိပ်ဘာသာဖြင့်ရေစရာကောင်းလိုက်တာမန်တင်ရဲ့ကြည်ကြစမ်းမအောင်တော့ဗျာကြုံလဲကြုံရတတ်တယ်ဂန္ဓလောကမဂ္ဂဇင်းထဲမှာခမားကပြိုကြီးမှုလို့နာမည်ပေးပြီးတိတ်ထက်တဖို့ဆက်လိုက်တဲ့စင်ကြီးကိုမှတ်မိသေးလားဗျအဲ့ဒါအဲ့ဒီစင်ကြီးဟာအခုပျောက်သွားပြီတဲ့ဗျပျောက်တဲ့ခီးတွေကပထမတန်းခီးတယ်ကျို့တို့ကလည်းပထမတန်းစီးလာကြလေတော့ကျို့တို့ကိုမတင်ခါနိုင်ဘူးတဲ့ဗျဘယ်လောက်နေကြသလဲစွန်တော့ဦးသိရန်ကခမည်းယူတာကျုပ်သိပါတယ်ဗျတကုံတင်ကဒါကကျို့တို့မေးဆွေအောင်ကြီးဦးသိရန်ပေါ့အမတ်တင်ကပ္ပတိန်ကပထမတန်းခီးတယ်ဖြစ်တဲ့အတွက်တာမန်ရာဇဝတ်ကောင်လို့ဖန်လာစီလာမပြုတ်လို့ဖို့တော့ကျုပ်ကတာဝန်ယူထားပါတယ်ခမည်းတို့ကအသာတကြီးရှာခံပါလားအတင်းရှာမှာလားတကုံတင်ကရှာတာကတော့ရှာနိုင်တာပေါ့ကပ္ပတိန်သို့တော်လည်းတညာလုံးခန်းထဲကမထွက်ပဲလူတယောက်ဟာတခြားခန်းကပစ္စည်းတစ်ခုဘယ်လိုယူနိုင်ဖို့ရှိပါသလဲကျွန်တော်တို့မထွက်ကြောင်းကိုလည်းဥပိုင်းစောင့်တဲ့တမောသားကတည်တည်ခံနိုင်ပါတယ်မန်တင်ကကျွန်တော်လည်းမထွက်ရပါဘူးကျင်းဝင်ပါတယ်စွန်တော့ဦးသိဟန်ကဒီဘက်ကမထွက်ဘူးဟိုဘက်ကထွက်တယ်ပြင်းပောက်ကိုကြုတ်ကြည့်ခဲ့ပြီဆရာတင်ကဲထုံးစံတိုင်းလက်ထစ်ခတ်ပါရမယ်ကပ္ပတိန်တကုံတင်ကမကြုံဘူးအောင်ဒေါသကြီးသောမျက်နှာထားနဲ့မလုကြနဲ့ဗျနော်မတရားတဲ့ဖြင့်မလုကြနဲ့ပစ္စည်းလည်းမတွေ့ဝရမ်းလည်းမပါပဲနဲ့ဘာမရန်စီခီးတဲ့တယောက်ကိုလက်ထစ်ခတ်ပြီးဖမ်းဖို့ထုံးစံရှိပါသလားကပ္ပတိန်ဘယ်သူဘာပြောပြောဒီသင်းမောပေါ်မှာခမရအရှင်းပြပါခမရအမိန်ကလွဲပြီးဘသူအမိန်ကိုမှကျွန်တော်မလိုက်နိုင်ဘူးဗျ။ရင်းတို့ပြောပြောဆိုဆိုနဲ့တကုံတင့်သည်ဘောင်းမီအိတ်ထဲသို့လက်နိုင်လိုက်ရာတွင်ကပ္ပတိန်ကရိပ်မိသည်နှင့်စမ်းသက်ရှာဖွေသည်တွင်ရန်တော့ထိုးထားသည့်ချော်လုံးပြူးတစ်လက်ထွက်လာသည်။ထိုတော်တွင်မာလိန်နှင့်အခြားသမောအရာရှိသည်တကုံတင့်၏လက်များကိုတစ်ဖက်စီကင်ထားကြလျာကပ္ပတိန်ကတနတ်ကိုနှက်ယူ၍ဇွဲပေါ်သို့တင်ထားလိုက်သောအခါတကုံတင့်သည်တမောအရာရှိများအား gain တော်တော့ပါပြီလက်ကိုလွှတ်ကြပါတော့နောက်ထပ်တနတ်မရှိတော့ပါဘူးဓာတ်ထဲဦးသိဟန်ကျွန်တော်ကိုဖမ်းဖို့အတွက်ဝရမ်းပါသလားဦးသိဟန်ကခမည်းလို့လူကိုဝရမ်းမပါဘဲနဲ့ကျုပ်ဖမ်းဖို့ပါမလားဗျတကုံတင်းကဘယ်မှလဲကြည့်ပြစီဗျဦးသိဟန်ကရီရီရတော့တော့မလုံနဲ့ဗျတကုံတင်းကမလုံပါဘူးဗျစိတ်ချပါတို့ခါတကုံတင်းသည်ဦးသိန်းဟန်ထုတ်ပြသောဝရမ်းစာရွက်၌ရာဇဝတ်တရားသူကြီးလက်မှတ်နှင့်တကွအပြည့်စုံပါရှိသည်ကိုတွေ့ရသဖြင့်ပြန်ပေးလိုက်ပြီးနောက်တကုံတင်ကဥပရိယဖမ်းနိုင်တာကတော့ကျွန်တော်ဝန်ခံပါပြီသို့သောကျွန်တော်တို့ဟာရေးလဲကောင်းတမောပေါ်ကဘယ်နည်းနဲ့မှထွက်မပြေးနိုင်ပါဘူးကျွန်တော်တို့မှာရှိတဲ့ပစ္စည်းအလုံးကိုထုတ်ပြပါမယ်ပရိသတ်ရှိမှလက်ထိတ်ကြီးတွေခက်လာပါလားနဲ့အရှက်မကွဲဖို့ကိုတော့ကျွန်တော်တို့တောင်းပန်ချင်ပါတယ်ဗျ။ဦးသိဟန်ကခမည်းတောင်းပန်တဲ့အတိုင်းလက်ထိတ်မခတ်ဘဲထားလို့ရှိရင်ခမည်းယူထားတဲ့ပစ္စည်းကိုပြန်ပေးမှလား
တကုံတင်းကပေးမယ်ဗျာလက်ထိတ်သာမခတ်နဲ့ပြန်ပေးမယ်ဦးသိဟန်ကကောင်းပြီဒါဖြင့်ဘမလဲပြန်ပေးလေတကုံတင်းကအဲ့ဒီဇပွဲပေါ်မှာလေတွေ့အခါကျွန်တော်နဲ့တကွအခန်းထဲရှိလူအားလုံးသည်ဇပွဲပေါ်သို့လှမ်းကြည့်လိုက်ကြရာကျွန်တော်တို့အိတ်ထဲမှထုတ်ယူထားသည့် secret ဘူးများဖောင်တိန်များမတ်စုဆောင်များနဲ့တကုံတင်း၏တနတ်မှတပါမြည်သည့်ရာကိုမျှမတွေ့ကြရချေဤတွင်ဦးသိဟန်သည်ငွေ secret ဘူးကိုဖွင့်၍ secret များကိုထုတ်ပြည်လင်တလေပြီးတလေကြည့်ရှုနေသည်မန်တင်ကဘမရှိလို့လဲတကုံတင်းကရှိပါတယ်ကျွန်တော်မလိမ္မာဘူးဦးသိဟန်သည်တနတ်ကိုစုံစမ်းပြရာတကုံတင်းကပေးပါကျွန်တော်ယူပေးပါမယ်စုံတောက်လို့ပြီးပစ္စည်းမှလည်းမရှာတတ်ဖဲကိုဗျဟုပြော၍ဦးသိဟန်ဤလက်ဝါးပေါ်သို့တွန်ချထားသောရန်တောက်များအနက်တရောင်းကိုရွေ့ယူပြီးလင်ထိတ်၌ရှိသောကြည်စံကိုကိုက်ထုတ်လိုက်သည်တွင်ပြိုကျင်းမှုစင်ကြီးထွက်လာသဖြင့်တကုံတင်းကဇပွဲပေါ်သို့မြက်လက်ဆရာတယောက်၏အမူအရာမျိုးဖြင့်တင်ထားလိုက်သည်ထို့နောက်တကုံတင်းကဦးသိန်းဟန်နဲ့ကပ္တိန်ခမရပြစ်မှုဝန်ခံတဲ့အပြင်ပစ္စည်းကိုလည်းလက်ထိလက်ရောက်ပြန်အပြေးပါပြီဒီအတွက်ခမရတို့မှာအများကြီးဒုက္ခသက်သာတော့ပါပြီဒီလိုတရားခွင်မျိုးကိုခမရတို့ကျေးဇူးတိထိုက်ပါတယ်ဦးသိန်းဟန်ကဘယ်လိုကျေးဇူးတိရဖို့လဲဗျတကုံတင်းကခမရတို့ဖို့မခဲမှာဘူးတမောပေါ်မှာအတူစီးလာကြရင်နဲ့မစ္စစ်ဂျွန်ဆင်နဲ့ကျွန်တော်အင်မတန်ခင်မင်ကြပါတယ်ဒါကြောင့်ကျွန်တော်တို့နှစ်ယောက်ကိုခေတ္တလေးနှုတ်ဆက်ခွင့်ပေးပါခင်ဗျာ။ဤတောင်းခံချက်ကိုဝင်းကြီးကကန့်ကွက်လို့တော့လဲဦးသိန်းရဲ့ကပ္ပတိန်တို့ကဤမြလောက်လိုက်သိစွာနဲ့ပစ္စည်းကိုပြန်ပေးတော့တရားခံသူအားဤကဲ့သို့ယေရှုပြုခြင်းအဖြစ်မလွန်နိုင်ဟုသဘောရကြသည့်ဖြစ်၍မစ္စစ်ဂျွန်ဆင်နဲ့တကုံတင်းတို့နှုတ်ဆက်သောနေရာအနည်းတွင်ဦးသိန်းရဲ့ကပ္ပတိန်တို့ကတနတ်ကိုစီဖြင့်စောင့်ကြံကြရန်စီမံပေးပြီလေကျွန်တော်တို့အားလုံးသည်မစ္စစ်ဂျွန်ဆင်ထံသို့လျှောက်လာခဲ့ကြသည်တွေ့ဆုံရမည့်နေရာမှာတင်မောအောက်ထိပ်ဥပိုင်း၌ဖြစ်လျာမာလင်သည်မစ္စစ်ဂျွန်ဆင်ကိုသွားခေါ်ခိုက်တွင်တကုံတင့်သည်ကျွန်တော်ဤလက်ကိုဆွဲညစ်လျက်ကို့လူတော့ကို့ကြောင့်ဒုက္ခရောက်ရပြီဗျာဝမ်းနေတယ်ဗျို့သို့တော့ခမရတော့တိတ်မကြတဲ့ငေါမအောင်ဗျာထောင်ကြခြင်းမှကြမှာပေါ့သို့တော့ဘာပဲဖြစ်ဖြစ်တယောက်ကိုတယောက်စာမဆုံးတိုင်းသစ္စာရှိတဲ့တငယ်ချင်းနှစ်ယောက်ပဲလို့စိတ်ထက်မှာမှတ်တမ်းတည်ဆင်းခြင်းပါတယ်ဗျာဟုတ်ပြောရကျွန်တော်မှခံရမိအပြစ်ဒဏ်ကိုကြောက်တော့ကြောင့်လည်းမဟုတ်တတိပင်မရပဲတကုံတင့်နဲ့ခွဲခွာရမိအရေးကိုတွေးမိသည်နဲ့ရင်ထဲ၌စိုးတက်လာမိသည်မကြမီမာလင်သည်မစ္စစ်ဂျွန်ဆင်ကိုခေါ်လာခဲ့ရာအချိန်မှာနေဝင်လူပြည်ဖြစ်တော်လဲကန့်တေချဖြစ်သောစိတ်ကန်းသူမရောက်မချင်းမီးထွန်း၍ခုံမောင်းမီဖြစ်သည်ဖြင့်searchlight များပြင်ဆင်လျက်ရှိသည်တကုံတင့်သည် message ဂျွန်ဆင်နှင့်အတူရက်လျက်နှုတ်ဆက်စကားပြောနေသည့်တွင် captain နှင့်ဦးသိန်းဟန်တို့လည်းတနတ်ကိုစီကန်လျက်မနှိမဝေးမှစောင့်ကြည့်နေကြသည်တကုံတင့်သည် message ဂျွန်ဆင်၏လက်ကိုနောက်ဆုံးအချိန်နှုတ်ဆက်သောအမူအရာနှင့်ဆွဲကင်လိုက်ရာမှတကုံလုံးပွေ့ဖက်၍ captain နှင့်ဦးသိန်းဟန်တို့ရှိရာသို့အာဂုံတွန်းလိုက်ပြီးလင်တန်တန်လက်ရန်စီတို့တဟုန်ထိုးပြေးသွားသည့်တွင်မာလင်သည်လည်းတကုံတင့်ဤနောက်လိုက်ပြေး၍ကျွန်တော်လဲမာလိန်နောက်မှလိုက်ပြေးလေသည်တနသမားများမူကားမစ္စစ်ဂျွန်ဆင်ဤကိုလုံးကွယ်လျက်ရှိသောကြောင့်ပြစ်ခတ်ခြင်းကမဝန်းကြချေတကုံတင့်သည်တန်တိုင်လက်ရန်ကိုလွှားကြော်စဲတွင်မာလိန်ကမိတော်မီဆဲဆဲရှိနေရာတကုံတင့်ကဖက်ထားပါတငယ်ချင်းမလွတ်ပါစေနဲ့ဟုအော်ပြောလိုက်သဖြင့်ကျွန်တော်လဲမာလိန်ခါကိုဖက်ထား၍တကုံတင့်လဲရည်တဲ့သူဝုန်းကလေးခုန်ချလိုက်သည်နောက်တခဏ၌ကျွန်တော်သည်တမောတပေးရှိရဟကြီးနှင့်လော့ပါလီစားဟုတရိယာသည်နှင့်စက်မောင်းစီသို့မျှော်ကြည့်လိုက်ရာတကုံတင်လဲတစ်ချက်နှစ်ချက်မြအပြင်းထန်ရကူးကမျှနှင့်ရဟကြီးအစွန်းကိုကျော်လွန်သွားသည်ဤတွင်တမောကိုချက်ချင်းဆက်ရက်၍တံပန်ချကရှာဖွေကြပါတော့လဲရေအောက်သို့တန်ကြောင်အောင်ငိုထိုးနိုင်သည့်အထိကျင်လည်သောတကုံတင်ကိုရှာဖွေရန်မတတ်နိုင်သည်နှင့်နိုင်ဝက်ခန့်အချိန်ပြိုးပြီးနောက်လက်လျှော့ကြရလေတော်သည်